Simutan ubre tet twen lite naw ma Indian Thai nangan pa win Pipa nangan nwe go twat khwa ja bu Myanmar lu nge mya pya season ni ja de lu ti ya ba de. Tai na lan nat kain tat phwe win ne yin sain tai pwe re ma Zadai shou nei ni de sit kaung si ha ywe yauk tu re go sit tat the the bu Lu nge de 14 nit ka Ana Shin Hong U Tan Shui lat mat tho thauk pyan ga de ubre go pyan le atat twen lite da phit ba de. Di ubre tet twen bi ya pai twen lu nge mya pya Pipa twat phu season ni ja lu Jangon myu ka Thai tan yong a pa win နိုင်ငံတကာတန်ယုံတချို့မှာဗီဇာလျှောက်သူလင်းလက်မှတ်ဝယ်ယူသူအခြေအတွက်တည်တည်တသာများလာတယ်လို့ခီးသွားအေဂျင်စီတွင်ခီးထွက်ဖို့စီစဉ်သူတွေစီကသိရပါတယ်အထူးသဖြင့်ရန်ကုန်မြို့မနော်ရီလမ်းမှာရှိတဲ့ထိုင်းတန်ယုံမှာတန်ယုံဝင်ခွင့်အတွက်၃နာရီမှ၄နာရီကြာတဲ့အထိစောင့်ဆိုင်းရတယ်လို့ဖေဖော်ဝါရီ14ရက်နေ့ကစလို့လူရေကန့်တက်ရတဲ့အထိဗီဇာလျှောက်ထားသူများလာတယ်လို့ဗီဇာဝန်ဆောင်မှုပေးနေတ
တော့ငယ်ပေးတယ်ပေါ့နော်ဖလေကိုတုံးကင်းပေးတယ်ပေါ့တုံးကင်းကတနေ့ကို၄လပဲပေးတယ်မောင်လေးတနေ့၄လပဲပေးတဲ့ခါကျတော့ဧည့်သည်တွေကတော့မနေ့အဲ့ဒီကတန်းစီရတယ်လို့တချို့လေဆို၃နာရီ၄နာရီပေါ့နော်အရှင်တော့အဲ့လိုစက်တမ်းလေးတစ်ခါမှမထားဘူး၉နာရီနဲ့၁၇နာရီပြီးတော့ဝင်တဲ့အချိန်တကယ်လို့၉နာရီနဲ့၁၇နာရီ၁၇နာရီပြီးတော့အဲ့လိုလက်မခံတော့ငောင်းနေပြန်လာပေါ့နော်ဟိုရက်တိုင်းနေရက်သက်ကြီးမဟုတ်ဘူးတချို့ရက်တွေဆိုချောင်းလဲပေါ့အခုကျတော့တော်တော်ကြီးများတယ်ဟုတ်ဗီဇာလျှောက်ထားသူများနေလို့တရက်လူဦးရေ400သာခွင့်ပြုမှာဖြစ်ကြောင်းနဲ့ဖေဖော်ဝါရီ21နောက်ပိုင်းဗီဇာလျှောက်ထားမှုတွေအတွက်ဆက်လက်ထုတ်ပြန်သွားမယ်လို့မြန်မာနိုင်ငံဆိုင်ရာထိုင်းတန်ယုံကဒီကနေ့ဖေဖော်ဝါရီ16မှာထုတ်ပြန်ပါတယ်။ထိုင်းတန်ယုံကတရားဝင်ခွင့်ပြုထားတဲ့ဗီဇာအေဂျင်စီ20ရှိရာမှာအေဂျင်စီဝန်ဆောင်မှုနဲ့ရှောက်ရင်အရင်ကစီးရင်ပေးပြီးနောက်ရက်တန်ယုံဝင်ခွင့်ရပြီမဲ့အခုနှစ်ပတ်ကြာနိုင်တယ်လို့ခီးသွားအေဂျင်စီကဝန်ထမ်းတဦးကဆက်ပြောပါတယ်။တရုတ်နှစ်တကူကာလဖြစ်လို့ခီးထွက်သူများနေချိန်မှာစစ်မှုထမ်းဥပဒေကြောင့်ပြည်ပထွက်ခွာသူတွေပိုများသွားတာဖြစ်ပြီးလင်းရင်လက်မှတ်ဝယ်မရတဲ့အခြေအနေမဟုတ်ပေမဲ့ဈေးနှုန်းတွေတော့တက်လာတယ်လို့လင်းရင်လက်မှတ်ရောင်းချတဲ့ကိုယ်စားလှယ်ဆိုင်တွေကနေသိရပါတယ်မြန်မာမျိုးသားလေကြောင်းလိုင်းရဲ့ရန်ကုန်ချင်းမိုင်အတွားလက်မှတ်တစ်စောင်ဈေးနှုန်းဟာအမေရိကန်ဒေါ်လာ210အထိရှိနေပါတယ်စစ်ကောင်စီဟာပြည်ပထွက်ခွာခွင့်ကိုအချိန်မရွေးကန့်သတ်နိုင်တယ်ဆိုတဲ့စိုးရိမ်စိတ်နဲ့မြန်မာနိုင်ငံကထွက်ခွာခွင့်ရဖို့အရေးကြီးတယ်ဆိုပြီးစဉ်းစားချက်ရှိနေကြတာပါထိုင်းမှာရပ်ပေါင်း60နေခွင့်ရှိပြီးရှောက်ရလွယ်တဲ့အလဲပတ်ဗီဇာကိုအများဆုံးရှောက်ကြတယ်လို့စုံစမ်းသိရပါတယ်။လူငယ်တွေဟာနှီးစက်ရဆက်သွယ်ရှိတဲ့စင်ကာပူမလေးရှားစတဲ့နိုင်ငံတွေကိုထွက်ခွာဖို့စီစဉ်ကြတယ်လို့အိန္ဒိချင်းထိုင်းနိုင်ငံကလည်းတရားဝင်ကောတရားမဝင်လမ်းကြောင်းကပါထွက်ဖို့စီစဉ်နေသူတွေရှိတယ်လို့ထိုင်းနိုင်ငံကိုသွားဖို့စီစဉ်နေတဲ့အီယာရီတိုင်းမှာအသက်31နှစ်အရွယ်မျိုးသားတဦးကပြောပါတယ်အစီအလုပ်တွေအပြင်ကအလုပ်ကြတဲ့ဒီအပြင်ရောက်ဖို့ပဲကျွန်တော်ကလောတဲ့အရင်တွေ့ထားတယ်ပေါ့အပြင်ရောက်တော့မှပဲမဖြစ်ဖြစ်တဲ့အနေနဲ့တခုခုတခုခုလောရမှာပေါ့တိုင်းဝိုင်းထဲမှာတော်တော်များများရှိကြတယ်ခင်ဗျာပေါ့တာတို့ကြောင့်လည်းအပေါ်လာနေတော့မတို့ကြောင့်လည်းအောင်လာနေတော့ပဲပေါ့ဟိုအောင်လာနေတော့ဘူးလေတာမီနေတာရဲ့လူတွေလည်းရှိအောင်လာတော့ရင်တမသိရရခေါ်တာမှာဆိုတော့အဲကြောက်ပြီးအခုလောတဲ့အပေါ်လာတိပေါ်လာနေတော့ပဲဆိုတာဟာတော့လေကျွန်တော်အပြင်ကျမှဆိုရင်ကျွန်တော်လာလာပြီးတော့ပြောနေကြတာပြောလို့ရှိရင်ခေါ်ဖို့အတူတူသွားကြဖို့ပြောနေကြတော့ဒီထဲမှာတော့၃-၅ယောက်ထဲမှာတော့ရှိပြီခင်ဗျာ။ဘယ်ချိန်ကိုအခုဓမ္မပြဆွဲသွားမလားဒါမှမဟုတ်အိမ်ပေါ်ပြရောက်လာမလားဆိုပြီးတော့ထူးထူးပေါ်ကိုရမလို့ပြောမလို့သွားတော့မှနောက်ဆုံးမလို့တဲ့ခံစားမှုတွေရနေရပေါ့။ပြည်ပနိုင်ငံတစ်ခုကပြန်လာပြီးပြည်ပပြန်ထွက်ဖို့အစီအစဉ်မရှိပေမဲ့စစ်မှုထမ်းဥပဒေကြောင့်ဆုံးဖြတ်ချက်ပြောင်းလိုက်ရတယ်လို့သူကဆက်ပြောပါတယ်။စစ်တပ်အနာသိမ်းပြီးနောက်မှာအလောက်ကင်ခွင်လန်းနေပါလာတဲ့အတွက်အွန်လိုက်ကျင်းလိုက်ပြပကိုအလုတ်သွားလုတ်ကြချိန်မှာဒီဥပဒေကြောင့်ထွက်ခွာသူတွေပိုများနိုင်တယ်လို့ရန်ကုန်မြို့မှာပြပလုတ်ကန်ရှာဖွေရေးအေဂျင်စီလုပ်ငန်းရှင်တဦးကပြောပါတယ်။ထွက်တဲ့လူတွေကလူတွေကများတာဒီမှာလုတ်ကန်အစင်းမှမနေတာတော့ဒီစားတဲ့ခါကျတော့များတယ်အခုတော့ဘိုင်းကတော့ဒီဥပဒေပြန်ကြထားလိုက်တော့ဒါတော့ပြန်ပြီးပါရတော့ဒီကလေးတွေကိုဒီမှာမထားရတော့ဘူးလေဟိုဒီစားတဲ့အချိန်ကျတော့ဒီလုတ်ကိုဆင်းသွားရအောင်အဲ့လိုဖြစ်ပေါ်တာရှောက်တဲ့လူကပိုများလာလိမ့်မယ်နေရာနေရာလည်းဒီ passport ရှောက်တဲ့လူပိုများလာဥပဒေကြောင့်ပြည်ပကိုအလုသမားဆေလွတ်ရမှာကန့်သက်ချက်အစ်စ်တွေချမှတ်နိုင်ကြောင်းနဲ့ထွက်ခွာခွင့်တင်းကျပ်လာရင်လဲတရားမဝင်လမ်းကြောင်းတွေကိုပိုရွေးချယ်လာနိုင်ကြောင်းသူကဆက်ပြောပါတယ်လူတွေစိုးရိမ်မှုမြင့်တက်နေချိန်မှာပဲပြည်ပမှာလုတ်ခေါ်စာအစ်စ်တွေပိတ်ပင်လိုက်ကြောင်းဖေဖော်ဝါရီ14မှာစစ်ကောင်စီလုံသမားရေးဝန်ကြီးဌာနကလုတ်ကန်ရှာဖွေရေးအေဂျင်စီတွေကိုအကြောင်းကြားခဲ့ပေမဲ့နောက်တရက်မှာတော့ပြန်ဖွင့်ပေးလိုက်တယ်လို့သိရပါတယ်ဧပြီလကြံရုံးပိတ်ရက်တွေအပြီးစစ်မှုထမ်းစင့်ခေါ်မှုတွေစတင်လှုပ်ဆောင်မှာဖြစ်ကြောင်းနဲ့အပတ်စဉ်တစ်ခုကိုလူ9000နှုန်းခေါ်မယ်လို့စစ်ကောင်စီပြောဝင်ရဗိုလ်ချုပ်ဇော်မင်းထွန်းက
ဖေဖော်ဝါရီ14မှာသတင်းဌာနတစ်ခုကိုဖြေကြားထားပါတယ်။အချိန်ထဲမှာစစ်မှုရန်ဥပဒေကြေညာပြီးရပ်ပိုင်းတွင်တော်လှန်ရေးတပ်ဖွဲ့ဝင်စီကိုလူငယ်များပြားတပ်သားတွေအဖြစ်လာရောက်ရှောက်ထားမှုတွေရှိနေပါတယ်ခင်ဗျာ။